စပါတင်တိုက်စစ်မှုစွန်ယောင်မင်းဟာစစ်မှုထမ်းခြင်းကလုကင်းကွင်းရဖို့လက်တကန်းအလိုမှာရောက်ရှိနေပါတယ်။စွန်ယောင်မင်းရဲ့တောင်ကိုရီးယားလက်ရွေးစင်အသင်းဟာမင်းညားကရှင်ပြိုင်ကစားခဲ့တဲ့အာရှအားကစားပြိုင်ပွဲအမျိုးသားဘောလုံးပွဲစဉ်ဆီမီဖိုင်နယ်အဆင့်မှာ VNL အသင်းကို3ဂိုးတကိုးနဲ့အနိုင်ရခဲ့တာကြောင့်ဖိုင်နယ်အဆင့်ကိုတက်ရောက်နိုင်ခဲ့ပါတယ်။တောင်ကိုရီးယားအသင်းဟာဖိုင်နယ်မှာတစ်ဖက်က RF ပြည်တော်စုအသင်းကိုအနိုင်ရလာတဲ့အာရှထိပ်သီးဂျပန်အသင်းနဲ့ရင်ဆိုင်ရမှာဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံရဲ့ဥရယာအသက်18နှစ်ပြည့်ပြီးတဲ့အမျိုးသားတိုင်းဟာတောင်ကိုရီးယားစစ်တပ်မှာ22လကြာစစ်မှုထမ်းရမှာဖြစ်ပါတယ်။ဒါပေမဲ့အားကစားပြိုင်ပွဲတွေမှာနိုင်ငံအတွက်ရှေ့တစိမ့်ရယူပေးနိုင်ခဲ့တဲ့သူတွေကိုတော့အထူးအခွင့်အရေးအဖြစ်စစ်မှုထမ်းခြင်းကကင်းလွတ်ခွင့်ပေးထားပါတယ်။တောင်ကိုရီးယားစတာဟာလေရွေးစင်အသင်းကိုဖိုင်နယ်ထိပို့ဆောင်ပေးနိုင်ခဲ့ပေမဲ့ကလပ်အသင်းဖြစ်တဲ့စပါအသင်းမှာတော့လစ်လတ်မှုတွေဖြစ်ပေါ်စေပါတယ်။ VNL နဲ့ပွဲပြီး The Standard နဲ့အင်တာဗျူးမှာစွန်ယောင်မင်းကကျွန်တော်စပါအသင်းပေါ်တွင်နီးပြနဲ့အဖွဲ့ဝင်တွေကိုအရင်ဆုံးတောင်းပန်ချင်ပါတယ်။လက်ရှိအချိန်မှာကျွန်တော်နိုင်ငံအတွက်အရေးကြီးနေတဲ့အချိန်ဖြစ်နေတာကြောင့်ကျွန်တော်အကလပ်အသင်းအတွက်ဘာမှမလုပ်ပေးနိုင်ဘူး။အဲ့ဒီအတွက်စိတ်မကောင်းဖြစ်မိပါတယ်။ကျွန်တော်တို့ဒီရွှေစုကိုမရသေးဘူး။ကျွန်တော်တို့ဒီကိုအနိုင်ရဖို့လာတယ်။အနိုင်ရဖို့အမြဲတွေးတယ်။အနိုင်ရဖို့အမြဲကြိုးစားတယ်။နိုင်ငံအတွက်စုတစိမ့်ရယူပေးခြင်းနဲ့ဒီကနေဘာမှမယူသွားပဲပြန်သွားမှာမဟုတ်ဘူးလို့ပြောပါတယ်။ကမ္ဘာဖလားမှာအောင်မြင်မှုမရခဲ့တာနဲ့ပတ်သက်ပြီးဆွန်ယောင်မင်ကကမ္ဘာဖလားတော့ကအနည်းငယ်တော့စိတ်ပြတ်မိတယ်ဒါပေမဲ့ကျွန်တော်တို့ဂျာမနီအသင်းကိုအနိုင်ရခဲ့တယ်အဲ့ဒီအတွက်ကျွန်တော်တို့နိုင်ငံသားတွေကအယံပျော်ကြတယ်ဖီဖာအဆင့်တက်တဲ့လက်ရှိကမ္ဘာဖလားချန်ပီယံကိုအနိုင်ရခဲ့တာလေကမ္ဘာဖလားတော့ကအတွေ့အကြုံတွေကဒီပြိုင်ပွဲအတွက်အထောက်အကူအများကြီးပြုပါတယ်လို့ပြောဆိုသွားပါတယ်တောင်ကိုရီးယားအသင်းဟာစက်တင်ဘာ1ရက်နေ့မှာအာရှထိပ်သီးဂျပန်အသင်းနဲ့အာရှအားကစားပြိုင်ပွဲအမျိုးသားဘောလုံးပွဲစဉ်ဖိုင်နယ်ပွဲအဖြစ်ရင်ဆိုင်သွားရမှာဖြစ်ပါတယ်တောင်ကိုရီးယားအသင်းဟာစက်တင်ဘာလ1ရက်နေ့မှာအမျိုးသားဘောလုံးပွဲစဉ်final ပွဲအဖြစ်အာရှထိပ်သီးဂျပန်အသင်းနဲ့ရင်ဆိုင်သွားရမှာဖြစ်ပါတယ်။တောင်ကိုရီးယားအသင်းအနေနဲ့ဂျပန်အသင်းကိုအနိုင်ရခဲ့ပါကဆွန်ယောင်မင်းအပါအဝင်တောင်ကိုရီးယားလက်ရွေးစင်အသင်းသားတွေဟာစစ်မှုထမ်းခြင်းကကင်းလွတ်ခွင့်ရမှာဖြစ်ပါတယ်။ဒါပေမဲ့ဂျပန်အသင်းကိုရှုံးနိမ့်ခဲ့ပါကစပါအသင်းဟာဆွန်ယောင်မင်းကို200%လက်လွတ်ဆုံးရှုံးရမှာဖြစ်ပါတယ်။